မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြည်ဦးနေမြို့လေးကနေပြီးတော့မှချူစုလိုက်ပါရယ်ဗျဒီနေ့တော့ကျွန်တော်မိတ်ဆွေတို့နဲ့အတူတူကျွန်တော်တို့ပြည်ဦးနေမြို့ရဲ့အတွင်းမှာရှိတဲ့ရက်ွက်ကြီးခွန်နောက်တစ်ခုအနေနဲ့ကျွန်တော်တို့ပါရမီလမ်းမပေါ်မှာရှိတဲ့အဆောက်အဦပါပြီးတော့မှရေမီအပြည့်စုံနဲ့ကျွန်တော်မိတ်ဆွေတို့အနေနဲ့ကျွန်တော်အခြားသောလုပ်ငန်းများပြန်လည်ပြီးတွဲဖက်ပြီးတော့မှအသုံးပြုလို့ရတဲ့မြေဧရိယာအနေနဲ့ကျယ်ဝန်းမှုရှိတဲ့နေရာလေးတစ်ခုကိုကျွန်တော်အနေနဲ့မိတ်ဆက်ပေးပြသေးဗျအဲ့တော့အခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးတယ်ကျွန်တော်ဒီရဲ့ channel လေးဒီမျက်နှာစာအနေနဲ့ကျွန်တော်တို့က P60 ရှိမယ်ရှင်းအောင်ကျွန်တော်တို့က P40 ဆိုတဲ့အကျယ်ဝန်းတစ်ခုကိုပိုင်ဆိုင်ထားပါတယ်ဗျအဲ့တော့ဆက်လက်ပြီးတော့မှအခုမိတ်ဆွေတို့မျက်မြင်မြင်တွေ့ရသလိုကျွန်တော်တို့ကအဆောက်အဦလေးလည်းပါတယ်ဆိုတဲ့တော့တော်တော်အဆင်ပြေပြီးတော့မှတင်းတင်းနဲ့အဲမှာပါရှိပါတယ်ဗျကျွန်တော်မိတ်ဆွေများအနေနဲ့ကျွန်တော်တို့ဒီနေရာလေးကိုကားပါကင်အနေနဲ့အသုံးပြုပြီးတော့မှကျွန်တော်ရှေ့မှာဆိုင်ကန်းလေးအနေနဲ့လည်းပြန်လဲတွဲဖက်ပြီးတော့မှမိမိရဲ့အိမ်စီးပွားရေးတစ်ခုအနေနဲ့လည်းပြန်လဲအသုံးချလို့ရတဲ့အထက်မှာပါပါတယ်ဗျအဲ့တော့နောက်တစ်ခုအားသချက်ကတော့ကျွန်တော်တို့ဒီအိမ်တိုင်လုံးကိုခြံပြေဝင်းပြေစောက်ထားတဲ့အပြင်ကျွန်တော်အထဲရဲ့ဖွဲ့စည်းပုံလေးရာလည်းတော်တော်ကောင်းပါတယ်အဲ့တော့ကျွန်တော်အိမ်ရဲ့ပတ်ပတ်လည်ကိုလည်းချွေပြားများကတ်ထားတာကိုကျွန်တော်အနေနဲ့သတိရရပြအဲ့တော့ဆက်လက်ပြီးတော့မှကျွန်တော်ဒီအိမ်ရဲ့အတွင်းကဘယ်လိုဖွဲ့စည်းထားလဲဆိုတော့လေ့လာသုံးသပ်ကြည့်အောင်အိမ်ထဲရဲ့ဝင်ဝင်ချင်းမှာပဲကျွန်တော် living ရဲ့ area ရှိမယ်ပြီးသွားရင်ကျွန်တော်တို့ဒီဘက်မှာဆိုရင်ဘုရားငန်းရဲ့ကျွန်တော်တို့ area ဆိုပြီးတော့မှပါရှိပါတယ်ဗျကျေဥမှုလေးရှိတယ်နောက်တစ်ခုနေနဲ့ကျွန်တော်တို့အောက်မှာခင်းကျင်းထားတာဒီအဲကျွန်တော်တို့ Korea Parking အကောင့်တွေကိုခင်းကျင်းထားတာကိုကျွန်တော်အနေနဲ့သတိရရပြကျွန်တော်အိမ်ရဲ့နိုင်ရန်ပပလေကိုချွေပြားများအသုံးပြုထားတာကိုကျွန်တော်အနေနဲ့တွေ့ရှိရတယ်ဗျ။အဲ့တော့ချွေပြားကိုအားပြုပြီးတော့မှအသုံးပြုထားတယ်ဆိုတဲ့အတွက်ကျွန်တော်နွေရာသီဆိုရင်တော့တကယ်ကိုအေးချမ်းချမ်းလေးနဲ့နေထိုင်လို့ရတဲ့အထက်မှာပါရှိပါလိမ့်မယ်။အဲ့တော့ဆက်လက်ပြီးတော့မှကျွန်တော်ဒီရဲ့အခန်းဖွဲ့စည်းပုံလေးကိုလေ့လာသုံးသပ်ကြည့်အောင်။ဒီရဲ့ area ဒီကျွန်တော် kitchen area ပါမယ်။ dining ရဲ့ area ပါမယ်။အများဆုံးကျွန်တော်တို့ toilet နေရာလေးပါမယ်ဗျ။အဲကျွန်တော်တို့ကအခန်း၃ခန်းနဲ့ကျွန်တော်တို့အောက်ထပ်မှာဖွဲ့စည်းထားရဗျဒါသည်တော်တော်လုံလောက်မှုရှိတဲ့အထက်မှာပါရှိပါရဗျအဲ့တော့မိတ်ဆွေတို့အနေနဲ့အဲကျွန်တော်တို့ဒီရဲ့အခန်းဖွဲ့စည်းပုံလေးကဘယ်လိုဖွဲ့စည်းထားလဲဆိုတော့ဆက်လက်လေ့လာသုံးသပ်ကြည့်အောင်အဲ့တော့ဒါသည်ကျွန်တော်တို့မာစတာဆိုပြီးတော့မှကျွန်တော်တို့အခန်းကျယ်တစ်ခန်းဗျအဲ့တော့ကျယ်ကျယ်ဝန်းလေးရှိတယ်နောက်တစ်ခုအနေနဲ့အိမ်ရဲ့စီလင် height လေးဒီအမြင့်ဘက်ကိုသွားထားတဲ့တော့တော်တော်အဆင်ပြေပြီးတော့မှတင်းတင်းပါရဗျနောက်ထပ်ကျွန်တော်တို့ဒါသည်လည်းအဲကျွန်တော်တို့ single room ဆိုပြီးတော့မှနောက်ထပ်အခန်းတစ်ခန်းမြစုစုပေါင်းကျွန်တော်တို့ဒီရဲ့အောက်ထပ်မှာကတော့အခန်း၃ခန်းနဲ့ဖွဲ့စည်းထားပါရယ်ဗျအဲ့တော့အခုမိတ်ဆွေများကိုကျွန်တော်အခုမိတ်ဆက်ပေးတဲ့အဲကျွန်တော်တို့မျက်နှာစာ P60 ရှင်းနောက်ကျွန်တော်တို့P40 ဆိုတဲ့အကျယ်ဝန်းတစ်ခုကိုပိုင်ဆိုင်ထားပြီးတော့မှပါရမီလမ်းမပေါ်မှာရှိတယ်ကျွန်တော်တို့အဆောက်အဦပါပြီးတော့မှရေမီအပြည့်စုံနဲ့နောက်တစ်ခုနေနဲ့ကျွန်တော်တို့အားသာချက်တစ်ခုကိုပြောပါဆိုရင်ကျွန်တော်တို့ဂရံမီဖြစ်တဲ့အတွက်တတော်ကိုအဆင်ပြေပြီးတင်းတင်းပါရယ်ဗျအဲ့တော့ပိုင်ရှင်ကတော့သူ့ရဲ့နာမည်ကိုတော့ဖောက်ထားတာတော့မရှိဘူးအဲ့တော့မိတ်ဆွေတို့အနေနဲ့ဝယ်ယူပြီးသွားရဆိုရင်တော့မိမိရဲ့နာမည်ကိုပြန်လည်ပြီးဖောက်လို့ရတယ်ကျွန်တော်တို့ဂရံမီဖြစ်တဲ့အတွက်တတော်ကိုအဆင်ပြေပြီးတင်းတင်းပါရယ်အဲ့တော့ခေါ်ထားတဲ့ဈေးနှုန်းအနေနဲ့ကတော့3,000ပဲခေါ်ထားရဗျ short တင်းတော့ကျွန်တော်တို့ပပပဲရှိမယ်ကျွန်တော်ရဲ့ထုံးစံတိုင်းပိုင်ရှင်လဲတိုက်ရိုက်လဲဖြစ်ရမယ်ကျွန်တော်မိတ်ဆွေများအနေနဲ့ထိတ်တိုက်စိတ်ကြိုက်ရေးစစ်လို့ရတော့မြေခွက်ဖြစ်မှသာကျွန်တော်မိတ်ဆွေများကိုမိတ်ဆက်ပေးလိုက်ခြင်းဖြစ်ပါရယ်ဗျကျွန်တော်ဗီဒီယို like and share ပြုလုပ်ပေးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးများကြီးတင်ပါရယ်ဗျ